အလုံးမင်္ဂလာပါ Tapio College Education Channel ကနေရောပြန်လေးကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ Microsoft Word Intermediate ခန်းမှာတော့ပုံတွေကိုဘယ်လိုထည့်မလဲပုံထည့်နည်းနှစ်နည်းကိုရှင်းလင်းပြောပြတော့မှာဖြစ်ပါတယ်ဒီကနေ့ System Setting ခန်းမှာဒါကတော့ကျွန်တော်တို့ရဲ့ဒီ AWLH Education Channel ကနေရောတင်ဆက်နေတဲ့တခြားအစီအစဉ်တွေပဲဖြစ်ပါတယ်ဒီအစီအစဉ်နဲ့ပတ်သက်ပြီးတော့အသေးစိတ်ထပ်မံကြည့်ရှုလေ့လာခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ description ရဲ့ဟိုအောက်ဆုံးမှာ link ကြီးပေးထားတာရှိပါတယ်အဲကနေပြီးတော့ဝင်ရောက်ကြည့်ရှုလေ့လာတော့လို့ရပါတယ် subscribe ဖြစ်လဲအပြည့်သွားနိုင်ပါလေခင်ဗျာဒီမှာဆိုရင်ပထမဆုံးအနေနဲ့ကျွန်တော်တို့ local computer မိမိ computer ကနေပဲကျွန်တော်တို့ပုံထည့်မယ်ပုံထည့်မယ်ဆိုရင်ပထမဆုံးကျွန်တော်တို့ပုံမထည့်ခင်ပဲနေရာမှာထည့်မှလဲဆိုတဲ့ဟာကိုသတ်မှတ်ပေးဖို့လိုတယ်အဲ့ဒီဟာအတွက်ကိုကျွန်တော်တို့ကဥပမာဒီနေရာမှာထည့်မယ်ဆိုရင်ဒီနေရာမှာကျွန်တော်တို့ကစားထောက်လိုက်မယ်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ insert ကိုသွားမယ်ဒီမှာ illustration ဆိုတဲ့ group လေးရှိတယ်ဒီထဲမှာကျွန်တော်တို့ pictures ကိုထည့်မယ်ဒီကနေပြီးတော့ကျွန်တော်တို့ test device ကိုရွေးမယ်test device ကနေပြီးတော့ကျွန်တော်တို့ထည့်ရမယ့်ပုံရဲ့ location ကိုကျွန်တော်တို့သွားလို့ရတယ်ဆိုတော့ဒီမှာဆိုရင်ဒါကျွန်တော်ထည့်မယ့်ပုံ location ဒီနေရာပေါ့နော်ဒီမှာပုံဒီပုံလေးကိုကျွန်တော်တို့ထည့်လိုက်မယ်ဒီမှာဆိုရင်တွေ့ရှိရတိုင်းပဲဒီ adding ကျွန်တော်တို့ထားလိုက်တဲ့ adding or inserting image ရဲ့ရှေ့မှာပုံပေါ်လာပြီဖြစ်ပါတယ်ဒုတိယတစ်ခုအနေနဲ့ကတော့ကျွန်တော်တို့ online ကနေပြီးတော့ပုံထည့်မယ် internet ကနေပြီးတော့ပုံထည့်မယ်ဆိုတော့ဒီလိုထည့်ဖို့အတွက်ကပထမဆုံးကျွန်တော်တို့ internet ဖွင့်ထားဖို့လိုတယ် internet ရှိဖို့လိုတယ်ပြီးရတဲ့အခါကျတော့ကျွန်တော်တို့ခုနကလိုမျိုးပဲပုံထည့်မယ်ဆိုရင်ဘယ်နေရာမှာထည့်မှာလဲဒီနေရာမှာထည့်မှာလားဒါမဟုတ်ဒီနေရာမှာထည့်မှာလားဆိုတဲ့ဟာကိုကျွန်တော်တို့ cursor လေးနဲ့သတ်မှတ်ပေးဖို့လိုတယ်ပြီးရတဲ့အခါကျတော့ခုနကလိုပဲကျွန်တော်တို့ insert တဲ့ထည့်ဖို့တွဲမယ်ဒီမှာ illustration ဆိုတဲ့ groupထည့်ကိုသွားမယ်ပြီးတော့အခါကျတော့ကျွန်တော်တို့ဒီမှာ pictures ဒီမှာကျွန်တော်တို့ online pictures တမမဟုတ် internet pictures ဆိုပြီးတော့ပေါ်လာလိုက်မယ်ဒီအောင်ကျွန်တော်တို့နှိပ်လိုက်မယ်ပြီးတော့အခါကျတော့ဒီဟာကဒါ Microsoft Word ရဲ့ search engine ပင်မဲ့ဖြစ်တယ်ဒီမှာမိမိဒီနေရာကနေပြီးတော့ကိုယ်ချိုက်တဲ့ပုံကိုယ်ချိုက်တဲ့ဟာကိုလည်းရှာယူလို့ရတယ်ပြောရခါကျတော့ဒီနေရာဒီ search bar မှာလဲကျွန်တော်တို့ချိန်နေတတ်တဲ့ဟာကိုရှာလို့ရတယ်ဒီမှာဆိုရင်ကျွန်တော်တို့ Microsoft Word ဆိုပြီးတော့ရှာလိုက်မယ်ဥပမာအဖြစ်ပြောတော့ဒီမှာဒီဟာကိုကျွန်တော်တို့ယူလိုက်မယ်တပုံကိုယူလိုက်မယ်ပြောတဲ့ခါကျတော့ insert နှိပ်လိုက်မယ်ဒီမှာဆိုရင်ဒါကကျွန်တော်တို့ဒီဟာက online ကနေပြီးတော့ထည့်လိုက်တဲ့ Microsoft Wordပုံမဲ့ဖြစ်ပါတယ်ဒီနေ့စီစဉ်ကတော့ဒီလောက်ပါပဲဒီခေတ်မှာမရှိနေရှင်ကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော်လေးလို့ရပါတယ်နောက်တနေ့တင်ကန်းဆာကတော့ကျွန်တော်တို့ဒီပုံတွေကို manipulate လုပ်မယ်ပေါ့နော်ကျွန်တော်တို့ဘယ်လို site ချိန်မလဲဘယ်လိုဖြည့်ညက်ကဘယ်လိုဖြတ်တော့မလဲဆိုတဲ့အခန်းကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်စီစဉ်လေးကို channel တက်တဲ့ဆိုရင် like share subscribe လေးနဲ့အားပေးတော့ကြပါခင်ဗျာဒီခေတ်မှာနှုတ်ဆက်ရင်နောက်ပိုင်း39The manipulating images in what a camera, feeling some rejoice about.